အလုံးကိုသခင်ယေရှုနာမနဲ့နှုတ်ဆက်ပါရယ်ခရစ်တော်ယဉ်ညစ်သက်ခြင်းအရောက်တိုင်းအသက်တာထဲမှာအတိတ်ပံ့ကြရောက်ပါစေကျွန်တော်တို့တယောက်နဲ့တယောက်မတွေ့တာကြာပြီးတွေ့တဲ့အခါမှာဆိုရင်နှုတ်ဆက်ကြပါရယ်ပြီးလို့ရှိရင်တော့တယောက်နဲ့တယောက်အကြောင်းလေးမိကြတာပေါ့အေးနင်တို့မိသားစုအခြေအနေဘယ်လိုရှိလဲနင်တို့အသင်းတော်အခြေအနေဘယ်လိုရှိလဲပေါ့ပြီးတော့ကျွန်မရဲ့မကောင်းတဲ့လူဆိုရင်လည်းန
တွင်း ਨੇ အပြင် ပေါ့ အဲ့လို ပဲ ခန္ဓာ စိတ် ဝိညာဉ် 3 မျိုး လုံး ရှိတယ် ဝိညာဉ် ရေး ရမှာ လဲ ဒီ အတိုင်း မှာ ပဲ 42 ခု မြောက် သော စာလံ အငယ် 4 မှာ လဲ ပဲ ငါ လျှောက် ဆို ရ သည် က တဲ့ ဦး ထာဝရ ဖခင် အကျွန်ုပ် ကို တနာ တော် မူ ပါ အကျွန်ုပ် သည် ကို တော့ ကို ပြင် မာ မိ သည် ဖြစ် ၍ အကျွန်ုပ် ၌ စိတ် ဝိညာဉ် ၏ အနာ ကို ပျောက် စေ တော် မူ ပါ ဟု လျှောက် ဆို ၏ တဲ့ ကျွန်ုပ် ကို တနာ ပါ တဲ့ ကို တော့ ကို ပြင် မာ မိ သည် ဖြစ် တဲ့ အတွက် ကြောင့် ကျွန်တော် ရဲ့ စိတ် ဝိညာဉ် ၏ အနာ ကို ပျောက် စေ တော် မူ ပါ တဲ့ အဲ့ဒီမှာ စိတ် ဝိညာဉ် မှာ အနာ ဖြစ် နေတယ် စိတ် ဝိညာဉ် ဝိညာဉ် ပိုင်း ဆိုင် ကမှာပုလုပြောနေတာပဲဖြစ်တယ်ဒါဆိုရင်ချစ်တော်မိတ်ဆွေတင်ပါဝင်နေတဲ့တင်အတင်းတော်ရဲ့ဝိညာဉ်ပိုင်းဆိုင်ရာကျမ်းမာရေးချင်တယ်ဘယ်လိုရှိလဲတင်မိသားစုရဲ့အခြေအနေရောဘယ်လိုရှိလဲတင်ရဲ့အတ္တတာရောဘယ်လိုရှိလဲဘုရားပြစ်စေလို့ဒီအတိုင်းတကယ်ပဲကျမ်းမာတော်အတင်းတော်ကျမ်းမာတော်မိသားစုကျမ်းမာတော်အတ္တတာတကယ်ပဲပိုင်ဆိုင်ပြီလားတကယ်ပဲရရှိပြီလားဆိုတာပြန်လည်စမ်းစစ်ဖို့ရ
shido atata, ateno midasu pipo ya to alushire. Airo, jama do ateno pipo to, omien do ateno pipo to asuin, jama do midasu yin pipo lure. Papiro leso, ateno ye asaha, midasu gabe pite. Dilube, healthy family pipo atu asuin, to utia uchinsi ye atata, jama mabe yame, yaule mabe yame. Airo, ကိုကိုယ်တိုင်ကမကျမ်းမာပဲကိုကိုယ်တိုင်ကလွတ်မြောက်ခြင်းမရှိဘူးဆိုလို့ရှိရင်ဂျန်ရဲ့လူတွေကိုလည်းပဲဘယ်လိုနည်းနဲ့မှပျော်ရွှင်ခြင်းလွတ်မြောက်ခြင်းပေးနိုင်မှာမဟုတ်ဘူးပုံသက်တည်ကောင်းလည်းဖြစ်မှာမဟုတ်ဘူးအဲ့အတွက်ကြောင့်မို့လို့ကိုမိသားစုမှာရောအသင်းတော်မှာရောတကယ်ကျမ်းမာတော်အသင်းတော်ကျမ်းမာတော်မိသားစုဖြစ်ဖို့ဆိုရင်ကာယကံရှင်ဖြစ်တဲ့တူတယောက်ချင်းစီအတ္တတာအရင်
အဲ့လိုပဲခန္ဓာစိတ်ဝိညာဉ်သုံးမျိုးလို့ရှိတယ်ဝိညာဉ်ရရမှာလဲဒီအတိုင်းကိုပဲကျမ်းမာတော့အတင်းတော့အတင်းတိဆောက်ခြင်းနဲ့ဆိုရင်အရင်ဆုံးတင့်မိသားစုဝင်အလိုတော်အတိုင်းကိုပဲကျမ်းမာတော့မိသားစုတာယာတော့မိသားစုအိမ်တာယာတော့အိမ်တော်ရင်အရင်တိဆောက်မှာပဲရအဲ့လိုမျိုးတာယာတော့အိမ်တော်ရင်ကိုတင်တိဆောက်ခြင်းနဲ့ဆိုရင်တင်းရဲ့အတ္တတာကိုအရင်ဆုံးတိဆောက်ပါလို့ကျွန်တော်ခွန်အားပေ
ngedo ayaga asapi wali me, ane ngedo amunai tisa shido tudire, chido amunai le tisa shide, peyata kinga pape lolo ane ngedo amuga pe asapi wale, na chao di temate ma chime suna yeshu kiro winga kere tonti kere ayari male, tumiai atatako ma piubi ma tisa kema, mimi atatako ayenzo piubi mbo tisa bo amiena tonti nide, peyata kim kito kwa tuye tamano reu selu de kama suna be, lumio de kari sima mi ji son tai ama. ตัวอยู่ลุมิโอตะกาโกงะตะเปะဖြစ်စီပါပြီးအေဝံဂေလိဝင်ငှပါလို့တခြားလူတွေအသက်တာကိုမတိဆောက်ခိုင်းခင်မှာအရင်ဆုံးပေတရုတို့ယောဟန်တို့ပေါလုထုတ်တမန်တော်တွေကိုအေးအသက်တာကိုအရင်ဆုံးတိဆောက်ပေးတယ်အရင်ဆုံးပြုပြင်ပေးတယ်အရင်ဆုံးပြောင်းလဲပေးတယ်ဆိုတာတွေ့ရတယ်သူတို့အသက်တာကိုဘုရားအလိုတော်တိုင်းပြုပြင်ပြောင်းလဲတိဆောက်ပေးပြီးမှပဲကျန်တဲ့လူတွေရဲ့အသက်တာကျန်တဲ့မိသားစုဝင်တခြားမြို့ရ
ကိုယ့်ရဲ့မိသားစုအရင်ဆုံးပြောင်းလဲလာဖို့ဆိုရင်ကိုယ့်ရဲ့မိသားစုအရင်ဆုံးပြောင်းလဲဖို့ဆိုရင်ကိုယ့်ရဲ့အတ္တအရင်ဆုံးပြုပြင်ပြောင်းလဲမှာပဲရမယ်အဲ့ဒီအရာကိုယေရှုကမာသဲခန်းကြီးခုနှစ်အငယ်၃မှာဒီလိုပြောပါတယ်ကိုယ့်မျက်စိနှာရှိသောတစ်တုံးကိုမအောင်မီပဲညီကိုမျက်စိနှာရှိသောညောင်ငယ်ကိုအဘဲကြောင့်ကြည့်ရှုသည်နည်းတယ်ကိုယ့်မျက်စိနှာတစ်တုံးရှိလျက်ပြီးညီကိုအတင
တင်းရဲ့မျက်စိကရှိတော့ဒီတစ်တုံးကိုအရင်ထုတ်ပါလို့ဖះပြောနေတာရှင်းနေပါတယ်။
ตีนอัตตะกูอิญซงปิ่บเปลี่ยนไล่ปาตีนอัตตะกูอิญเปียงเลยปาตีนอัตตะกูอิญซงที่สอบปีมาเป็นตุรบายอัตตะกูเอลิเมติที่สอบปีไหนเลยเมสุดากูพยาเปียวนี่ชิมะผิดเดถ้าจอมมิตาสุวินอัตตะตีนโดยอัตตะเปียงเลยสิชินะสุยตีนอัตตะกูอิญซงปิ่บเปลี่ยนไล่ปาจะต้องไม่สุย ภาพิโรเลสโรตินโดยอาสาหามิตาสุพิเดมิตาสุจะมาต่อมิตาสุตายาโตเองทองยีอาสาหาตินอัตตะกาเปพิเดไอตัวจองตินอัตตะกูอิญซงจูบิมบาตินอัตตะกูอิญซงที่เศร้าบาลุจโนอินุกปะโตเนขออาเปชิมบาเดพยามาใจเดอยาลุตินอัตตะมาตินลัชิลงลุเดตินตีนิเดสุยทุอยาลุกุสุนเปลี่ยนไล่ปา ติดจีเนสับบิโรดีมาดูเหมือนมาเนี่ยเชตอมิสิภาพิโรเลสโรพยาชนโรยอัตตะกูตุยนังงานอเนตุยบ่งโนตุยยาวแตงกุตงพิวชินะกางจีมิงลาซีดินซีโดตุอพิเนติงกุอตงพิวชินะตมานโรยอตงพิวตเกตุปอลูโดยอหานุปีตรุโรทดูริโกพยาพิวบิมบิโรตรุโกอตงพิวตเกตุติงกุเลเบพยากา อตงพิวเชนี่เลยไอ้ที่ตัวเจ้าเตะอัตตะกูพี่ก็พิวเปลี่ยนนี่เชื่อไม่ผิดเลยถ้าเจ้าอินุกปะตะกูน่าท้องนี่ตัวนี้กูมันเอาอยากแต่งจุโนคงอาเปี้ยเชื่อมาเลยตุรบายอัตตะกูมาพิวเปลี่ยนเบี้ยขึ้นมามาตีเศร้าขึ้นมาตุรบากูเต็มมาต้นเต็มขึ้นมาอิญซงเต็งกูเต็มพิวเปลี่ยนบาลุจุโนคงอาเปี้ยเชื่อมาเลยโยจิตุตัวตัวมีมีหาเลยตุมีเอากว่าวิงหาละรวยเดาไม่มีอัตตะพี่เอาเลยบุพิวมาอย่างขัดเลยถ้าเจ้าเลยเสียดีบ้าพี่
수정바, 자자 파파루다, 뼈아라 루에드라, 고란 수정진 시도 왔다, 고란 자자 파친 시도 왔다, 시보도 이마다마 카케바레, 다장 크리도 뼈디 아타이메, 띠엠니 시테가, 띠똥유, 아진송 페라이바, 띠엠 아타타고, 아진송 뷰빈 라이바, 엘루뮤 띠엠 아타타고, 아진송 뷰빈 라이메소, 다신도 윈인도 아피, 개베 쨈마도, 나롱다 반신 틸라비로 띵고라이고와 완묘치 슌란치 따따 시라비 헤이소인 띵의 완묘치 슌란치인들과 띵 아태가 니비로 피아의 미치치 미다리 사이비로 시즌라메 띵 미다수대마 따야도 미다수 필라메 띵 미다수 따야도 미다수 자마도 미다수 띵 야시라비로 띵 아띵노 테마레 토게도베 피아 알로로 따이메 아오민도 아띵도리 필라레메 에이트웨짱무 아오민도 아띵도 자마도 아띵도 따야도 노가바도로 야디도 아띵도 피포트 미다수 아야오 따이 아따 ตาเทมาอิญซงมิตาสุเรมาปิปิญจายาโกยมิตาสุมาปิปิญไหนโพตวสมิมิอัตตตาโกอิญซงปิปิญจายาอองลุอินุกปัตโตเนคุนอาเปชิมาเรนุกปัตโตโกจานายตออะยอกตัยอัตตตาเรมาตันชินโตวิญญโนอิลันปะปุซองชินอาภิอะยอกตัยเมมิมิอัตตตาโกปิปิญไหนโตตูเรมิมิอัตตตาโกอิญอูซงติซอกไหนโตตูเรผิไหนโพยันตวอินุกปัตโตอาภิอะยอกตัยโกพะยาเกนตูติสกาเปาะบาเซอะยอกตัยเมพะยาเตตตอกองจีมิงคลายาชิคันซาบาเซอาเมน